ဒီ video လေးမှာတော့ Excel ရဲ့ function တစ်ခုဖြစ်တဲ့ Networkdays function အကြောင်းကိုလေ့လာကြမှာဖြစ်ပါတယ်။သင်ခန်းစာဗီဒီယိုမစခင်ကျွန်တော်ရဲ့ F1GC YouTube channel နဲ့မိတ်ဆက်ပေးပါရစေ။ကျွန်တော်ရဲ့ channel မှာကွန်ပျူတာဖုန်းနည်းပညာဆိုင်ရာသင်ခန်းစာတွေကိုဝင်ရောက်ပေးနေတာဖြစ်တဲ့အတွက်မိတ်ဆွေတို့အလည်တကူဝင်ရောက်လေ့လာနိုင်ဖို့ဒီ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ကျွန်တော်ဗီဒီယိုအသစ်တင်နိုင်သိရှိနိုင်ဖို့အတွက် notification ခေါင်းလောင်းလေးကိုနှိပ်ပေးထားကြပါအောင်ခင်ဗျာ။ဟုတ်ကဲ့အဲ့တော့ Networkdays function ဆိုတာကဘယ်လိုအလုပ်လုပ်တယ်လဲဆိုရင် return the number of workdays between two days နော်အဲ့တော့ return ဖော်ပြပေးတယ် the numbers of workdays အလုပ်လုပ်တော့ရက်အားလုံးအရေအတွက်ကိုဖော်ပြပေးတယ် between two days ရက်စွဲနှစ်ခုကြားကအလုပ်လုပ်တော့ရက်အားလုံးရဲ့အရေအတွက်ကိုဖော်ပြပေးတယ်ဒါဒီဟာဘယ်ချိန်မှာသုံးလို့ရတယ်လဲနော်ကျွန်တော်တို့လာတလသို့မဟုတ်နေ့တစ်နေ့အတွင်းရှိစနေတနင်္ဂနွေနော်ကျွန်တော်တို့ international မှာနိုင်ငံတကာမှာစနေတနင်္ဂနွေဒီအလုပ်ပိတ်ရက်ဆိုပြီးတော့သတ်မှတ်ထားတယ်အဲ့ဒီအတွက်ကျွန်တော်တို့ကဒီ Networkdays function ကိုသုံးမယ်ဆိုရင်ကျွန်တော်တို့ထည့်လိုက်တဲ့ရက်စွဲနှစ်ခုရက်ကြားမှာစနေတနင်္ဂနွေပါနေတယ်ဆိုရင်အဲ့ဒီရက်တွေကိုဖယ်ထုတ်ပလိုက်ပဲ Microsoft Excel ကအဲ့ဒီလိုကျွန်တော်တို့ program ရေးထားဖြစ်ပါတယ်စနေတနင်္ဂနွေရက်တွေဒီကျွန်တော်တို့ဒီအလုပ်ပိတ်ရက်ဖြစ်တဲ့အတွက်ကျွန်တော်တို့ရကျင်တာကအလုပ်လုပ်တဲ့ရက်ကိုရကျင်တာဖြစ်တဲ့အတွက်ဒီ formula ကိုသုံးတာနဲ့ Excel က auto စနေတနင်္ဂနွေကိုဖယ်ထုတ်ထားလိုက်မယ်နော်အဲ့လိုဖယ်ထုတ်ထားပြီးတော့ရလာမယ်အလုပ်လုပ်ရမယ်နော်ရက်စုစုပေါင်းကိုသိရှိရန်အသုံးပြုနိုင်ပါတယ်တဘောတရားကျွန်တော်တို့ကဒီ3လဘယ်နှစ်ရက်နေ့ကနေဘယ်နှစ်ရက်နေ့ထိလောက်ရမှာကွာမင်းတို့အလုပ်နော်အဲဆိုတော့အဲ့လိုအချိန်မှာကျွန်တော်တို့ကဂျားမှာပိတ်ရက်တွေဆိုတာရှိတယ်နော်စနေတနင်္ဂနွေပိတ်ရက်တွေရှိတယ်ဒါဆိုရင်သူ့နိုင်ငံလိုက်သတ်မှတ်ထားတဲ့ကျွန်တော်တို့ holiday အားလည်းရက်ပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်ဒါဒီလွတ်လပ်ရေးပြည်အောင်စုနေ့တော့တောင်သူလယ်သမားနေ့တော့နော်ဆိုင်တဲ့ဖြင့်အလုပ်သမားနေ့နော်အဲ့တဲ့ဖြင့်ဒီအရာရှိတယ်နော်အဲ့တော့ကျွန်တော်တို့ကဒီရက်တွေဖယ်ထုတ်ပြီးတော့ကျွန်တော်တို့လောလောရမယ့်ရက်ဘယ်လောက်ရှိလဲကျွန်တော်တို့3လဆိုလဲ3လအတွင်း6လဆိုလဲ6လအတွင်းဆက်တဲ့ဖြင့်ဒါတွေကိုသိကျင်တဲ့အခါမှာ Networkdays function ကိုအသုံးပြုလို့ရပါတယ်နော်အဲ့တော့နောက်တစ်ခုကဒီမဲ့အခြားပိတ်ရက်များကိုဖယ်ထုတ်လို့ပါကအခြားပိတ်ရက်များဆိုရင်ခဏရကျွန်တော်ပြောတဲ့ holiday ပိတ်ရက်တွေပေါ့နော်ဒီထိမှတ်နေ့တွေနော်ဆက်တဲ့ဖြင့်ဒီအဲ့လိုရက်တွေမှာဒါတွေပါဖယ်ထုတ်ခြင်းလဲဆိုရင်တော့ formula ရဲ့ holiday နေရာမှာထည့်သွင်းရေးသားပြီးဖယ်ထုတ်နိုင်ပါသည်โอเคဟုတ်ပြီအဲ့တော့ formula ရေးနည်းလေးကတော့ညီမျှခြင်း Networkdays ဝင်စား static เนาะကျွန်တော်တို့စတင်ပြီးတော့လောက်ရမယ့်ရက် static ပြီးရင်ကျွန်တော်တို့ပြီးဆုံးမယ့်ရက် end date เนาะ static နဲ့ end date နှစ်ခုလည်းသုံးမယ်ဒီ function ကြီးကိုရေးပြီးတော့ static နဲ့ end date နှစ်ခုလည်းသုံးမယ်ဆိုရင်တော့ကျွန်တော်တို့ကဒီစနစ်တင်းနေရက်တွေကိုပဲဖယ်ထုတ်ထားတဲ့လောက်ရမယ့်စုစုပေါင်းရက်ပေါ်ပြပေးမယ်တကယ်လို့ holidays ရက်တွေရှိတယ် holiday ရက်တွေပါထည့်ခြင်းနေဆိုရင်တော့ကျွန်တော်အဲ့ holiday ရက်2ရက်ရှိရင်2ရက်စာကိုကျွန်တော်တို့ data ဇာတ်မှာဆွဲထုတ်ထားပြီးတော့ကျွန်တော်တို့ကဘယ်ရက်တွေကဘယ်ရက်တွေပါဆိုတာကိုထပ်ပြီးတော့ဖော်ပြပေးနိုင်မှာဖြစ်ပါတယ်အဲ့တော့ holidays နေရာမှာဘယ်လိုထည့်လို့ရတယ်လဲဒီမှာနော်နေရာလေးနဲ့ရေးပြထားတယ် holiday ဒီတရက်ချင်းထည့်နိုင်တယ်လို့နော်ကျွန်တော်တို့တရက်ထဲရှိတယ် holiday တရက်ထဲရှိရဆိုရင်အဲ့ဒီရက်ထဲကိုထည့်မယ်တကယ်လို့မဟုတ်ကျွန်တော်တို့ပြက်ကလေးတစ်နှစ်အတွင်းနော်ကျွန်တော်တို့တစ်နှစ်စာတွက်ချင်နေဆိုရင်အခြားပိတ်ရက်အားလုံးကိုဇယားတွင်ဖော်ပြထားမယ်ကျွန်တော်တို့ဒီမှာကိုအောက်မှာလောက်ထားတဲ့ data လေးဆိုဒါကျွန်တော်နမူနာအနေနဲ့ပေါ့နော်ဒီကျွန်တော်ဖော်ပြထားတယ်နော်အဲ့တော့အဲ့ပိတ်ရက်အားလုံးဇယားတွင်ဖော်ပြ range ဖြင့်ထည့်ရင်းနေ rate နော် rate ဆိုကျွန်တော်တို့ဒီမှာ shit တင်ခဲ့တဲ့ဒီ video တွေထဲမှာလည်းကျွန်တော်ပြောခဲ့တယ် rate ဘယ်လိုယူလဲနော် rate sun rate နော်စိုက်တဲ့ဖြင့်ဒီဟာတွေကို rate နဲ့ထည့်ပြီးတော့ဖော်ပြနိုင်တယ်ဟုတ်ပြီအဲ့ဆိုကျွန်တော် Networkdays function ကိုဒါလက်တွေ့ကျွန်တော်တို့ဒီလုပ်ကြည့်အောင်အဲ့တော့ဥပမာအနေနဲ့ကျွန်တော်တို့ကဒီမှာနော် date ရ result ရဆိုပြီးလုပ်တယ်မှတ်ချက်လေးရေးထားတယ်ကျွန်တော် static လောက်စတင်မဲ့ရက်ကကျွန်တော်တို့ဒီ1ရက်လ2020နှစ်ဒါပြက်ကလေးတစ်နှစ်ပေါ့နော်ဘယ်လေးမှာပြီးမှလဲဆို31ရက်12လ2020နှစ် end date အဲ့တော့ဒီတစ်နှစ်အတွင်းမှာနော်ကျွန်တော်တို့ကဒီအလုံးလုံးမဲ့ရက်တွေအားလုံးဘယ်နှစ်ရက်ရှိလဲသိကျင်တယ်နော်သိကျင်တယ်ဆိုရင်ကျွန်တော်စနေတနင်္ဂနွေတွေဖယ်ထုတ်ခြင်းပဲပေါ့နော်ဒါပြောမယ်စနေတနင်္ဂနွေဖယ်ထုတ်ခြင်းတယ်ဆိုရင်ကျွန်တော်တို့ကဒီ formula ဖြစ်တဲ့ကျွန်တော်တို့က Network နော် Networkdays function ကိုသုံးလို့ရပါတယ် Networkdays function ဆိုပြီးတော့ကျွန်တော်တို့ကပြီးရင်
ဒီ formula ရေးလိုက်တာနဲ့အောက်မှာတော့ကျွန်တော်တို့ရေးရမယ့် formula ပုံစံလေးကြာလာတယ်နမူနာလေးအဲ့တော့ static ကိုရေးမှဖြစ်တဲ့အတွက် static ဒီကျွန်တော်တို့တရက်တလ2020နှစ်ဖြစ်တဲ့အတွက်ကျွန်တော်ဒီကောင်ရှိတဲ့ cell ကို select မှတ်လိုက်တာနဲ့ရပါတယ်အဲဒီလိုဒီထဲမှာ date ကိုမရေးချင်ဘူး cell reference ကိုပဲရေးချင်တယ်ဆိုရင် date ကိုဒီဟိုကတနည်းအားမှာပေါ်ပြပေးထားဖို့လိုပါတယ်ပြီးတော့လည်းကျွန်တော်တို့ comma ပြီးရင်နောက်တစ်ခုကကျွန်တော်တို့ end date ဖြစ်တဲ့အတွက် end date ကိုထည့်မယ်ပြီးရင်အခုကကျွန်တော်စနေတနင်္ဂနွေကိုပဲဖယ်ထုတ်ချင်တာဖြစ်တဲ့အတွက် holiday မထည့်လည်းရသေးတယ်เนาะဒါက holiday မပါပဲစနေတနင်္ဂနွေတွေဖယ်ထုတ်ထားတဲ့အလုပ်လုပ်ရမယ့်ရက်ပေါင်းဘယ်နှရက်ရှိလဲဆိုတော့ကျွန်တော်စစ်ပေးမှာဖြစ်ပါတယ်ပြီးရင်ကျွန်တော် enter ခေါ်ကြည့်လိုက်โอเคဒါဆိုရင်ကျွန်တော်တို့အခုเนาะ260ရက်ရှိတယ်လို့ဆိုလိုဖြစ်ပါတယ်เนาะကျွန်တော်တို့အခု2022ခုနှစ်အတွင်းမှာเนาะကျွန်တော်တရက်တလ2022ကနေ31ရက်12လ2022အထိဆိုရင်အလုပ်လုပ်ရမယ့်ရက်ပေါင်းဒီ260ရှိတယ်ဒါကျွန်တော်တို့ဒါအကြမ်းမြင့်သိထားတာကပြက်ကလေးနှစ်တစ်နှစ်မှာဆိုရင်ရက်ပေါင်း365ရက်ရှိတယ်။အဲ365ရက်ထဲကနေမှစနေတနင်္ဂနွေတွေကိုဖယ်ထုတ်လိုက်တာဖြစ်တဲ့အတွက်ကျွန်တော်ရက်ပေါင်း260ကျန်ရှိတာဖြစ်ပါတယ်။ဒါကစနေတနင်္ဂနွေကိုဖယ်ထုတ်ထားတဲ့ကျွန်တော်တို့ဒီလောက်လောက်ရမယ့်ရက်တွေဖြစ်ပါတယ်။ Okay ဟုတ်ပြီ။အဲ့တော့ကျွန်တော်တို့ကဒီစနေတနင်္ဂနွေပဲရှိတာလားမဟုတ်ဘူး။ကျွန်တော်တို့နောက်ထပ်ဘာရှိသေးလဲ။ဒီနိုင်ငံလိုက်เนาะသူတို့ဒီအဖွဲ့အစည်းလိုက်တော့ကျွန်တော်တို့ပိတ်ရက်တွေဆိုတာရှိတယ်เนาะနှစ်ပတ်လည်နေ့တို့စိုက်တဲ့ပြင်ဒီလိုနေ့တွေမှာသူတို့ပိတ်ပေးတယ်ဒါတော့ကျွန်တော်နမူနာအနေနဲ့ရေးပြထားတာနောက်ဆိုလွတ်လပ်ရေးနေ့ပိတ်ရက်တွေရှိတယ်เนาะဒီရုံပိတ်ရက်တွေရှိတယ်ပြောင်းစုနေ့ရုံပိတ်ရက်တွေရှိတယ်တောင်သူလယ်သမားနေ့လုံသမားနေ့ခရစ်စမတ်နေ့စိုက်တဲ့ပြင်ဒီလိုရုံပိတ်ရက်တွေကိုပါကျွန်တော်တို့ဖယ်ထုတ်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ holiday ဆိုတဲ့เนาะကျွန်တော်တို့ argument ကိုထပ်ပြီးတော့သုံးပြရမှာဖြစ်ပါတယ်အဲ့တော့ argument holiday ဆို argument ကိုသုံးပြီးတော့ကျွန်တော်တို့ဒီပိတ်ရက်တွေကိုဖယ်ထုတ်ကြည့်မယ် holiday ရက်တွေကိုဖယ်ထုတ်ကြည့်မယ်အဲ့တော့ Networkdays function ပြီးရင်ကျွန်တော်တို့ static ပုံမှန်တိုင်းပါပဲ static ဆိုတော့ကျွန်တော်တို့ဒီရက်စွဲရေးထားတဲ့ပုံစံကိုကျွန်တော်တို့ယူရမှာဖြစ်ပါတယ်။ဒီနေရာမှာတစ်ခုပြောချင်တာကကျွန်တော်ရက်စွဲဒီကျွန်တော်တို့ date function သင်ခဲ့ဘူးတယ်ပြောပြခဲ့ဘူးတယ်အဲ့ date function နဲ့ရေးလဲရတယ်။အဲ့ဒါဆိုရင်ပို့ပြီးတော့ဒီကမှန်မှန်ကန်ကန်အလုပ်လုပ်နိုင်တယ်။ဒါကြလို့မိတ်ဆွေတို့ကဒီတိုင်း random ကြုံလို့ရိုက်ထည့်ထားတဲ့ရက်စွဲဆိုရင်တော့အဲ့ဒါတွေပါပြတယ်။အဲ့တော့ date function ကိုသုံးပြီးတော့ကျွန်တော်တို့ကဒီရေးတာပိုကောင်းတယ်။အဲ့ဆိုတော့နောက်တစ်ခုကတော့ end date ဒီကျွန်တော်တို့ကစနေရက် 31ရက်12လ2022ပြီးရင်ကျွန်တော်တို့က comma holiday ကိုထည့်မှာဖြစ်တဲ့အတွက်ကဲကျွန်တော်တို့ကတော့ဒီလောလရေးနေ့တနေ့တည်းပဲပိတ်တာเนาะအဲ့ဆိုရင်တော့လောလရေးနေ့ရှိတဲ့ cell ကိုကျွန်တော် select မှတ်လိုက်ပြီးတော့မှအနာခေါက်လိုက်ရင်ရတယ်เนาะအခုကျွန်တော်ရေးပြနေတဲ့ဟာဒီလောလရေးနေ့တရက်ထဲပါကျန်တဲ့ရက်တွေမပါသေးဘူးเนาะဒါဆိုရင်ကျွန်တော်တို့ဒီအနာခေါက်ကြည့်မယ်အဲဒီမှာကျွန်တော်တို့အဲ့ဒါပြနေတယ်။ဘာကြောင့်အဲ့ဒါပြလဲဆိုတော့ NETWR key ကြာနေခဲ့တယ်။နော်ကျွန်တော်ရေးတဲ့ formula တွေမှာတစ်လုံးမှအလွယ်မခံပါဘူး။နော်အဲ့ဒါ Networkdays function နော်ကျွန်တော်တို့တရက်ထပ်ပြီးတော့နော်ပိတ်ရက်တရက်ထပ်တိုးသွားတဲ့အတွက်လုံးလုံးရမယ့်ရက်က259ဆိုပြီးဖော်ပြတယ်။ Okay ဟုတ်ပြီတကယ်လို့ပိတ်ရက်တရက်ထပ်ပိုးလာတယ်ဆိုရင်တော့နော်ကျွန်တော်တို့ပိတ်ရက်တရက်ထပ် holiday ရက်တရက်ထပ်ပိုးလာတယ်ဆိုရင်တော့ကျွန်တော်တို့ rate နဲ့သွားလို့ရတယ်။နော်အဲ့တော့ကျွန်တော်နောက်ထပ်ထပ်ရေးမယ် Networkdays static comma formula လေးတွေကိုကျွန်တော်တခြားရေးနည်းလေးတွေကျွန်တော်လိုက်ကြည့်လိုက်ရင်လွယ်ပါမယ်နော် range ဆိုတော့ကျွန်တော်တစ်ခုထပ်ပို့ချင်တာဖြစ်တဲ့အတွက်ဒီအခုကျွန်တော်တို့ဒီမှာ relate ရေးနေတဲ့ပြည်တော်စုနေ့ရက်ကိုဖော်ပြခြင်းကျွန်တော်ဒီနှစ်ခုကိုကျွန်တော် select မလိုက်နော်အဲ့ဒါနဲ့နှစ်ကွက်ကို select မလိုက်တာနဲ့တွေ့ဒီမှာ A12 နော်ကျွန်တော်ဒီ full color နော်ကျွန်တော်တို့ဒီမှာA30 ဆိုပြီးပြပြီ rate ပေါ့နော် rate ကိုယူပေးလိုက်တာပြီးမှကျွန်တော်တို့ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ259ရက်ဆိုပြီးတော့ကျွန်တော်ပြပြီ okay ဟုတ်ပြီဒီနေရာမှာကျွန်တော်တို့ပြည်အောင်စုနေ့ကြီးလဲပါနေတာကွာနော်ပိတ်ရက်ကဘာလို့258မဖြစ်တာလဲပိတ်ရက်2ရက်တောင်ထပ်တိုးသွားအဲ့တော့ကျွန်တော်တို့ဒီအောက်မှာမှတ်ချက်လေးရေးပေးထားပါတယ်နော်အခြားပိတ်ရက်များသည်ဟောဒီလက်ရည်နေပြည်အောင်စုနေ့တောင်သူလယ်သမားနေ့အလုပ်သမားနေ့စိုက်တဲ့ပြင်ဒီပိတ်ရက်တွေကနော်စနေတနင်္ဂနွေနေ့နဲ့တွင်ဖြစ်နေပါကဆိုတိုက်နေစနေတနင်္ဂနွေနဲ့တိုက်နေတယ်ဆိုရင်မူလဖယ်ထုတ်ထားသည့်နေ့ရက်တွင်သာပါဝင်နေဖြစ်ပါတယ်အဲ့တော့သူကရက်တိုက်သွားတဲ့အတွက်ကျွန်တော်တို့ကဖွင့်ရက်က259က259ပဲဖြစ်တယ်။နော်ဘယ်နေ့ကတိုက်သွားတာလဲဆိုရင်ကျွန်တော်တို့ဒီ2020နော်ကျွန်တော်တို့ဒီ2လပိုင်း12ရက်နေ့နော်ပြည်အောင်စုနေ့ဒီကျွန်တော်တို့က
စနေတော့မဟုတ်တနင်္ဂနွေတရရက်နဲ့တိုက်သွားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြက်ကလေးမျိုးတစ်ချက်သွားကြည့်အောင်โอเคဒီမှာပြက်ကလေးလေးမှာဆိုကျွန်တော်တို့ဒီ2လပိုင်းကိုသွားကြည့်မယ်โอเคအဲ့တော့2လပိုင်းရဲ့12ရက်နေ့ဒီโอเคဒီမှာစနေနေ့နဲ့သွားတိုက်အဲ့တော့စနေနေ့နဲ့သွားတိုက်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီစနေတနင်္ဂနွေဖယ်ထုတ်ပြီးသားထဲမှာပါသွားတဲ့အတွက်ကျွန်တော်တို့ကရက်ထပ်သွားတာပိတ်ရက်ထပ်သွားတာပေါ့เนาะကျွန်တော်တို့ဒီလုံသမားတွေအတွက်နင်နာသွားတယ်เนาะပိတ်ရက်နင်နာသွားတယ်စိုက်တယ်ဒါမျိုးလေးပေါ့ဒီကွန်ပျူတာအေဂျင်ကတော့သူ့လုပ်ပြီးတာဖြစ်ပါတယ်ပိတ်ရက်တွေတိုက်သွားတာဖြစ်ပါတယ်เนาะโอเคဟုတ်ပြီအဲ့တော့ကျွန်တော်တို့နောက်တစ်ခုအနေနဲ့အကုန်လုံးခုနေ့4 5ရက်လုံးเนาะစနေတနင်္ဂနွေတွေအပြင်5ရက်လုံးပေါင်းထည့်လိုက်လို့ကျွန်တော်တို့လောက်ရမယ့်ရက်ဘယ်လောက်ကျန်လဲဆိုတာထပ်တွက်ကြည့်မယ်โอเค Networkdays function ကျွန်တော် formula ကိုမှန်မှန်ရေးမှာကကျွန်တော်တို့ error မတက်မှာဖြစ်ပါတယ် comma date comma rate ပေါ့နော် rate ဆိုတော့ကျွန်တော်တို့အခုဒီအလုပ် holiday pay ရရေးထားတဲ့ rate ကိုဆွဲချလိုက်ပါနော်ဒီရနဲ့ကျွန်တော်တို့ can pay နောက်ခေါက်ကြည့် okay 250နဲ့9ရက်ဆိုပြီးတော့ကျွန်တော်တို့ဒီမှာပြပေးပါတယ်နော်အရင်တော့ဒီရက်9ရက်မပါတော့ကကျွန်တော်တို့260ဆိုပြီးပြတယ်အခုဒီ9ရက်ပါထည့်ပေါင်းလိုက်ရင်250ခုဆိုဘယ်နှစ်ရက်ပဲရော့လဲ3ရက်ပဲရော့အဲ့တော့ဒီ9ရက်ထဲကကျန်တဲ့2ရက်ကနော်စနေတနင်္ဂနွေနဲ့သွားတိုက်နေတာဖြစ်ပါတယ်နော်အဲ့တော့စနေတနင်္ဂနွေနဲ့တိုက်တဲ့ရက်ကအခုကျွန်တော်တို့ဒီ12လပိုင်းမှာဆိုရင်25ရက်နော်12လ2020 Christmas နေ့ဟာလည်းပဲတနင်္ဂနွေနေ့နဲ့သွားတိုက်နေတာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီပေးရက်ကျွန်တော်တို့ထက်ရော့မသွားဘဲနဲ့ကျွန်တော်တို့ဒီတိုက်တဲ့ဟာဒီဖယ်ထုတ်ထားတဲ့ဟာတွေမှာဒီပထမစနစ်တနင်္ဂနွေဖယ်ထုတ်ပြီးတဲ့မှာပါပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့250ခုကိုကျွန်တော်တို့ကဒီယူပြီးတာဖြစ်ပါတယ်ဒါကျွန်တော်တို့ကဒီပြက်ကလေးတစ်နှစ်အပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ကဒီအလုံးလုံးရမယ့်ရက်တွေကိုထုတ်ခဲ့တာဖြစ်ပါတယ်အလုံးပိတ်ရက်တွေကိုဖယ်ထုတ်ပြီးတော့အလုံးလုံးရမယ့်ရက်တွေကိုကျွန်တော်တို့ဒီသိကျင်တဲ့အခါမျိုးမှာကျွန်တော်တို့ကဒီ Networkdays expansion ကိုအသုံးပြုပြီးလို့ရပါတယ်ဒါဆိုရင်တော့ဒီ Networkdays ရဲ့အလုံးလုံးပေါ့เนาะကျွန်တော်တို့အလုံးလုံးတဲ့ဒီစနစ်နောက်ဘယ်လိုလုပ်ပေးတယ်ဆိုတဲ့ဟာတွေကိုနားလည်သဘောပေါက်သွားမယ်လို့ထင်ပါတယ်เนาะအဲ့တော့ကျွန်တော်တို့ဒါမှတ်ချက်ဆိုတော့ခဏနေပြောထားတယ်နောက်ကျွန်တော်တို့ဒီ formula မှာ static နဲ့ and ကိုသာအသုံးပြုထားမယ်ဆိုရင်ရလက်မှာစနေတနင်္ဂနွေနေ့များကိုဖယ်ထုတ်ကျန်ဒီရဲ့စုစုပေါင်းဖော်ပြပေးမယ်ဆိုတော့ပထမဆုံးစစ်ခဲ့တဲ့ formula เนาะ and နဲ့ static နဲ့ and ကိုကျွန်တော်တို့သုံးလိုက်တဲ့အတွက်စနေတနင်္ဂနွေရက်တွေအားလုံးဖယ်ထုတ်ပေးလိုက်တယ်ဒါပြက်ကလေးတစ်နှစ်အပေါ်မှာမူတည်ပြီးတော့ကျွန်တော်တို့လုပ်ပေးတယ်match 0အနေနဲ့ကတော့ကိုကြိုက်တယ်လို့စမ်းတဲ့เนาะကိုကအလုံးလုံးမယ်ဒီတစ်လအတွင်းမှာเนาะဒီတစ်လဆိုတရက်တစ်လเนาะကျွန်တော်တို့တရက်12လ2022ကနေเนาะ30ရက်12လ2022အတွင်းမှာကျွန်တော်တို့အလုံးလုံးရမယ့်ရက်ဘယ်နှစ်ရက်ရှိလဲเนาะဘယ်ရက်တွေပိတ်သေးလဲစနေတနင်္ဂနွေအပြင်ဒါမျိုးတွက်ကြည့်ခြင်းတဲ့အခါမျိုးမှာဒီဟာလေးနဲ့ကျွန်တော်တို့ကဒီ Networkdays expansion လေးနဲ့အလွယ်တကူကျွန်တော်တို့ formula ရေးပြီးတော့တွက်ကြည့်လို့ရပါတယ်ဒါဟာကျွန်တော် Microsoft Excel ကနေ handy ပေးထားတယ်ကျွန်တော်တို့ရဲ့အလွယ်ကူဆုံး formula တစ်ချက်နေဖြစ်ပါတယ်เนาะကျွန်တော်တို့ပြက်ကလေးကိုထောက်ပြီးလိုက်ရည်နေကြရမလို့ကျွန်တော် Excel ထဲမှာကိုရိုက်ချင်တဲ့ data နဲ့ကိုရိုက်ထည့်ပြီးတော့ formula လေးရေးပြီးလိုက်ရုံပဲဖြစ်ပါတယ်โอเคဒါဆိုရင်တော့ကျွန်တော် Networkdays function ရဲ့အလုပ်လုပ်ပုံကိုနားလည်သဘောပေါက်သွားမယ်လို့ထင်ပါတယ်ဗီဒီယိုလေးကိုစုံကြည့်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရှင်းနာမှာဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ကျွန်တော်ဗီဒီယိုတင်တိုင်းသိရှိနိုင်ဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးထားဖို့နဲ့ notification ကိုလည်းနှိပ်ပေးထားဖို့တောင်းဆိုချင်ပါတယ်ခင်ဗျာ